ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှက်ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာမြမ TV Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာကတော့ဂိတ်လွန်လာတဲ့ရွှေနမောက်ကိုပေါ်လွင်အောင်အထာကြကြပို့ပေးနေတဲ့မြဝင်းရဲ့အကြောင်းလေးပဲဖြစ်ပါရခင်ဗျာမြင်းသူတိုင်းငေးလောက်တဲ့အမိုက်စာခန္ဓာကိုကောက်ကြောင်းလာကိုပိုင်ဆိုင်ထားတဲ့မော်ဒယ်မြဝင်းကိုသိကြမယ်ထင်ပါရနော်မော်ဒယ်လောကကိုဝင်ရောက်တာမကြသေးပေမဲ့ပရိသတ်အများပြားရဲ့အပိဝင်းရဲ့မှုကိုတဖြည်းဖြည်းရရှိလာတဲ့မော်ဒယ်ပဲဖြစ်ပါရယောက်ျားလေးပရိသတ်တွေရဲ့ဝิญญาအပိမှုရရှိထားတဲ့သူမကတော့ဆိုရှယ်မီဒီယာလောကမှာနာမည်တစ်လုံးနဲ့ရည်တည်နေသူတစ်ယောက်လေးဖြစ်ပါတယ်နော်သူမရဲ့ဆက်စီကြပြီးမိုက်စာပုံတွေနဲ့ညှိုးအားပြင်းပြင်းဆွဲဆောင်နိုင်သူလေးဖြစ်တာကြောင့်လက်ရှိ Facebook စာမျက်နှာမှာရေးပန်းစားလူကြိုက်များကပရိသတ်တွေဝิญญาနေကြတာလေးဖြစ်ပါတယ်နော်သူမရဲ့မိုက်စာပုံရိပ်တွေကိုလူမှုကွန်ရက် Facebook ပေါ်တွင်အများဆုံးတင်လို့ရှိတာကိုတွေ့ရပါတယ်နော်ပုံလေးတွေတိုင်းမှာမော်ဒယ်မြတ်ဝင်းတယောက်ဆွဲဆောင်မှုရှိရှိနဲ့လန်းလို့နေတာလေးဖြစ်ပါတယ်ခင်ဗျာသူမကတော့ခချေချေရိုက်ထားတဲ့ပုံလေးတွေကိုအမြဲတင်ပေးလို့ရှိပါတယ်နော်ခုခါမှဆိုရင်လဲမော်ဒယ်မြတ်ဝင်းရဲ့အလှပုံရိပ်လေးတွေကိုပရိသတ်တွေအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်